ငါးကောင်းစီပြန်လေးမစားရတာကြာလို့ချက်ပေးပါအောင်ဆိုလို့ချက်ပေးဖြစ်ပါတယ်ငါးကောင်းလေးတွေကိုအပေါ်အကြီးကုန်တင်းရုံလေးစီထဲမှာခဏကြော်ပေးပါမယ်ငါးကောင်းမှာပါတဲ့အစီကကျမကြီးတက်ကောင်းတဲ့ကြောင့်မို့လို့ငါးကောင်းကလည်းစားပြီးတင်နေတဲ့မှာပါတယ်ပေါ့နော်ပြီးရင်တော့ဆဲထားလိုက်ပြီးတော့စက်တော်ဖြူနေချင်းထောင်းထားတာလေးကိုစီတက်ပါမယ်စနွေးမုံလေးငွေပြီးသိမ်းမုံလေးခင်းနေလေးတစ်လုံးကိုထည့်ပြီးတော့လိုက်ပါတယ်ဒီနေ့ကျမကတော့အရေးကြီးချင်မှာမဟုတ်ဘူးပြီးရင်ချက်ချက်ပုံလေးစားကြည့်နေပြီးစီပြန်ပြီးပဲချင်ဖြစ်ပါတယ်။ဒါမှမဟုတ်စီလေးရောလည်းနည်းနည်းလေးတော့။ခဲနေနေကြည့်သွားလို့ဆိုလို့ရှိရင်စားနေကြရင်အရသာမှုတွေထည့်ပါတော့။ဒီမှာပေါ့နော်ကင်မရာ error ကြောင့်မလို့ကျမကကြော်ပြီးသားငါးကောင်းလေးထည့်တာလေးမပါသွားလိုက်ဘူးပေါ့နော်။ပြီးရင်မကြီးအီလေးနည်းနည်းလေးထည့်လိုက်တယ်ပြီးတော့မှငွေပြီးစိမ့်နဲ့ရှင်းနံလေးအုပ်ထားပါတယ်။ခုဆိုလို့ရှိရင်တော့စီပြန်မှုမွေးငါးကောင်းဟင်းလေးရပြီပေါ့နော်။ဒီမင်းလေးကိုပြီးရင်လည်းနေပြီးတော့စားလိုက်ယူမှာပဲ